ဒီကိန်းလေးကဆိုရင်ဖြင့်ဖရီကစားပြီးတော့ဖရီပိုက်ဆံထုတ်လို့ရတဲ့ဂိမ်းလေးမျိုးဖြစ်ပါတယ်။ဟုတ်ကဲ့ပါဒီစီဇန်လေးမှာမိတ်ဆွေတို့ကိုနှစ်ထောင်၂၁ခုနှစ်မိတ်ဆွေပေးသွားမှာဖြစ်ပါတယ်။ဒီဂိမ်းလေးကဆိုရင်ဖြင့်ဖရီကစားပြီးတော့ဖရီပိုက်ဆံထုတ်လို့ရတဲ့ဂိမ်းလေးမျိုးဖြစ်ပါတယ်။ဟုတ်ကဲ့ပါဒီစီဇန်လေးမှာအွန်လိုင်းခမ်းမွေငွေရှာတဲ့ကြားရောင်တွေ
နှစ်ထပ်ပေးဖို့ပြောချင်ပါတယ်။ Okay ဒါဆိုကျွန်တော်တို့စီစဉ်လေးစလိုက်ကြရအောင်။ Okay ပါဒီဂိမ်းလေးကတော့2021ထွက်ဂိမ်းသစ်နေဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့စိတ်ဝင်စားမယ်ဆိုရင်ဒီဗီဒီယိုအောက်ကလင့်မှာတောင်းယူနိုင်ပါတယ်။ Okay ဒါဆိုကျွန်တော်တို့ဒီဂိမ်းလေးကိုတောင်းပြီးတော့ဖွင့်လိုက်တာနဲ့အရင်ဦးဆုံးဒီနေရာကိုရောက်လာမှာဖြစ်ပါတယ်။ Okay ပါဒီနေရာမှာကျွန်တော်တို့ကဘာသာစကားနဲ့ထိုးမဲ့ငွေမျိုးစားကိုရွေးပေးရမှာဖြစ်ပါတယ်ဆက်ပြီးတော့ဒီနေရာမှာကျွန်တော်တို့အမှတ်ချပြီးတော့ဝင်ပေးရမှာဖြစ်ပါတယ်ဒီနေရာမှာမိမိတို့ရဲ့ Facebook ကောက်သို့မဟုတ် Gmail ကောက်တစ်ခုကိုထည့်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်โอเคပါဒီဂိမ်းလေးကိုဖွင့်လိုက်တာနဲ့ကျွန်တော်တို့အရင်ဆုံးဒီလိုပုံစံကိုအရင်တွေ့ရမှာဖြစ်ပါတယ်။โอเคပါဒီနေ့မှာအရင်ဆုံးကျွန်တော်တို့ကဒေါ်လာ100အတွက် Join for Free ဆိုတဲ့ကွဲတွေကိုနှိပ်ထားပေးရမှာဖြစ်ပါတယ်။โอเคပါသူပေးထားတဲ့ဒေါ်လာတစ်ကွက်ချင်းစီမှာသတ်မှတ်ထားတဲ့အချိန်ကိုတွေ့ရမှာဖြစ်ပါတယ်။အဲ့ဒီသတ်မှတ်ထားတဲ့ခြေပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီနေရာကိုပြန်လာပြီးတော့ဒေါ်လာဘယ်လောက်ရတယ်ဆိုတာကိုဝင်ကြည့်ပြီးတော့ယူနိုင်ပါတယ်เนาะโอเคဒါဆိုဒီနေရာကိုကြော်ပြီးတော့နောက်တစ်ခုကိုတွေ့ကြည့်ကြရအောင်ကဲပါဒီနေရာမှာကြတော့သူပေးထားတဲ့ဂိမ်းတွေကိုဆော့ပြီးတော့အမှတ်ရနိုင်ပါတယ်เนาะ Okay ဒါဆိုဒီနေရာကိုကြော်ပြီးတော့နောက်တစ်ခုကိုတွက်ကြည့်ကြရအောင်ဒီနေရာမှာကျွန်တော်တို့ဂိမ်းဆော့ပြီးတော့ရလာတဲ့အမှတ်တွေကိုဒေါ်လာဖြည့်ပြောင်းနိုင်ပါတယ်เนาะ119မှတ်မှာဆိုရင်ကျွန်တော်တို့ 0.01 ဒေါ်လာရမှာဖြစ်ပါတယ်เนาะကျွန်တော်တို့ငွေထုတ်ချင်ရင် withdraw ဆိုတဲ့နေရာကိုနှိပ်ပြီးတော့ဝင်ကြည့်နိုင်ပါတယ်เนาะဒီနေရာမှာငွေထုတ်ချင်ရင်မိမိတို့သုံးတဲ့ PayPal အကောင့်ကိုထည့်ပြီးတော့ငွေထုတ်နိုင်ပါတယ်เนาะထုတ်တာကတော့အနည်းဆုံး 0.29 ဒေါ်လာပြည့်ရင်ထုတ်နိုင်ပါပြီเนาะ Okay ဒါဆိုဒီဂိမ်းလေးကတော့ဒီလောက်ပါပဲเนาะ Okay ပါမိတ်ဆွေတို့အနေနဲ့ online ခမဲ့ငွေရှာတဲ့အကြောင်းအရာတွေကိုသိချင်တယ်ဆိုရင်ဒီ channel လေးကို subscribe နှိပ်ပေးထားဖို့ပြောချင်တဲ့ဒီ video လေးကိုဒီမှာပဲဆုံးသတ်လိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ